a bio build the models too, can build a case or machine yard. Models of atoms are balance role. Models of atoms are you know so in the link link in the pollution. The atoms are how through the Ludari at the mind no use a whole in a she go now buy more than kitchen machine mo a she the girl science got the philosophy and then entropy and philosophy la look your Drake horror no send the jar young teacher Drake horror and if your science rapper go the hero whole in a philosophy by she no you know the Majida Greek philosopher Tamurishi the Greek data there are a damn newly below mute to less or there are since I like it. A yaw to the cool quite a safe later, no? Uma, media get the carrot tower, I media go, Darling a chichala illusion, medium only repeat water, media go, JC illusion, or we will data a cat did the repeat water, no? And also my best in the Yaldom solution, any media get tower, busy to who just illusion also. Tabiro, a moon nine no. Now we're tabiro must say by nine or a say by the lady yaldome. A little chain in my share Harley, there are attempts of rock horrible, no? But in a case, a damn use up on usage number 2, damn it. I care donga o yemono, BC by no one through you sage attempts for aluminium. The body hour, no? Philosophy and Twitter. Aluminium Twitter, the whole in over, who do done it, I pass out about. Hopefully, the Iဖြစ်တုန်းက atom တွေပေါ်ယူဆတာလေဒီနေ့ခေတ်နဲ့တော်တော်များများကြီးကွာတယ်ပေါ့နော်ဟို atom တွေမှာပုံစံအမျိုးအများကြီးရှိတယ်ပေါ့နော်ဥပမာချွန်တဲ့အရာလားဆိုလို့ရှိရင်အဲ့ဒီ atom တွေကဟိုချွန်ထက်တဲ့ပုံစံတွေရှိတယ်ပါညာပေါ့နော်ပြီးတော့ atom မှာအရာတွေရှိတယ်ပါညာနဲ့အဲ့လိုမျိုးအများကြီးပြောကြတယ်အဲ့တော့ပထမဦးဆုံး model atom လို့ modern atom လို့ပြောရမယ်ဒီနောက်ပိုင်းပေါ့နော်ခေတ်မီတဲ့ဖတ်ချမ်းကိုရောက်လာတဲ့အခါမှာ atom ကို models of atom ကိုတော့ဘယ်ကနေပြီးတော့ယူဆကြလဲဆိုတော့ Thomson model ပေါ့နော် Thomson model ကနေစပြီးတော့ဒါ modern atom လို့ယူဆလိုက်တယ်Joseph John Thomson ပေါ့နော်သူရဲ့ခေတ်ကရေးပေးထားတယ်1856 1940ဆိုတော့ Thomson's model ကဘယ်တော့ဖြစ်တာလဲဆိုတော့နော်1890เนาะဒီမှာစာအုပ်ထဲမှာပါတယ် Discovery of Electron 1897ဆိုတော့ဒါက19ရာစုเนาะကုန်လာနေလောက်ပါ Thomson model စပြီးတော့ပေါ်လာတယ်အဲ့တော့ Thomson ကဘာပြောလဲဆိုလို့ရှိရင်ဒီနောက်မှာပြထားတဲ့ပုံစံအတိုင်းပဲဘာလဲဆိုတော့ atom might be a spherical volume ဆိုတော့ atom ဆိုတဲ့ဟာတွေကတဲ့သူကစလုံးပုံစံရှိရမယ်of positive charge of electrons and embedded in it positive charge with electrons နော် okay ဆရာရေးတာမှားတယ်တော့ပြောချင်တာက electron တွေရောသူက positive charge ရှိတဲ့အရာတွေပေါ့နော်အဲ့ဒီဟာတွေကအဲ့ဒီ atom လို့ခေါ်တဲ့အထက်မှာတဲ့ embed ဖြစ်တယ် embed ဆိုတာနစ်မြုပ်နေတာကိုပြောတာ embed embed အဲ့ဒီ embed ကိုdictionary မှာတော့တွေ့လိုက်ရင်သူကတစ်ခုခုထဲမှာနစ်မြုပ်နေတယ်လို့ပြောလိုက်မယ်နော်အဲ့တော့သူ့ရဲ့ models ကရှင်းရှင်းလေးပြောရမယ်ဆိုရင်ဘာနဲ့တူလဲဆိုတော့ like current in a band or plants in a pattern ဆိုပြောတယ်အဲ့တော့ current in a band ဆိုတာကသူပြောရမယ်ဆိုတော့ဒီစားစရာတွေပေါ့နော်အဲ့မုတ်တမျိုးနဲ့တင်စားပြီးတော့ဥပမာပူတင်းပါမုတ်ထဲမှာရှိတဲ့စပစ်တီးကြောက်တို့ဟာမျိုးတွေပေါ့နော်အဲ့တော့စပစ်တီးကြောက်တွေကဒီပါမုတ်ထဲမှာပြန်ကျဲပြီးတော့နစ်မြုပ်နေတယ်ပေါ့နော်သူပြောတဲ့ atom ကလည်းအဲ့လိုပုံစံအတိုင်းပဲcurrent band ဆိုတာကဒီလိုမျိုးလေးပေါ့ဒါတော့ဆရာအာရှဆိုတော့ဘာစားစရာလို့ခေါ်မလဲတော့မသိဘူးเนาะစပစ်တီးကြောက်လို့ဟာလေးတွေအဲ့ဒါပါမုတ်ထဲမှာသူထည့်ထားတယ်ပေါ့နော်
သူပြောတဲ့ atom ကလည်းအဲ့လိုပုံစံမျိုးပဲသူ model ကိုနောက် nickname တစ်ခုအနေနဲ့ဘယ်လိုပြောလဲဆိုတော့ plan pattern model လို့ခေါ်တယ်နော် pattern ဆိုတာအဲ့ pattern ထဲမှာရှိတဲ့ plan လေးတွေပေါ့plan pattern ဆိုတော့ဟုတ်တယ်အဲ့လိုဟာမျိုးလေးပဲเนาะမုတ်ထဲမှာတစ်ခုခုရှိနေတဲ့ဟာလေးတွေအဲ့လိုမျိုးခေါ်တယ်ဒါက Thomson's model ပေါ့နော်သူပြောသွားတော့19ရာစုခုနပြောလို့ကုန်ကနေအဲ့ဟာအဲ့တော့ဒါကအဲ့ဒီအချိန်တော့သူကဒီ Thomson ဆိုရဲ physicist ကဘာတွေ့တာလဲဆိုလို့ရှိရင် electron မှာသူက discover ဖြစ်တာပေါ့နော် discovery of electron အဲ့ဒါတမတော့ပြီးတော့ဖတ်လို့ရတယ်နော် electron discover ဖြစ်တာအဲ့ဒီအချိန်တော့ပေါ့နော်အဲ့ဒီတစ်ဆက်သေးပဲသူကဘာဟိုက propose လုပ်လဲဆိုလို့ရှိရင်ဒီ models of atom တခုကိုသူကစပြီးတော့သူ့ရဲ့အယူအဆကိုတင်ပြလာတယ်ပေါ့နော်ဒါက chemistry တင်တော့သိပြီးဖြစ်မှာပါတကယ် atom ပုံစံတော့ဒါမျိုးမဟုတ်ဘူးเนาะဒါပေမဲ့ဟိုးအရင်တော့ကျတော့ဒီဟာကိုသူတို့တင်ပြလာတယ်ဒါပေမဲ့ဒီ atom model ကကြာရှေ့ကြာဆိုတော့လက်မခံခဲ့ဘူးဘာကြောင့်လဲဆိုလို့ရှိရင်သူ့မှာနောက်ထပ် experiment တစ်ခုကအဲ့ဒီအယူအဆကိုခြေဖြတ်လိုက်တယ်ပေါ့နော်အဲ့ဒါဘာ experiment ဆိုလို့ရှိရင် alpha scattering experiment เนาะ Rutherford experiment ကိုခေါ်တယ်ဒုတိယအကြောင်းဖြစ်သွားပြီเนาะအဲ့တော့ခုနအကြောင်းကိုရှင်းမယ်လို့တော့ထင်ပါတယ်เนาะအဲ့မေးရရှိသေးလားမသိဘူးပထမအကြောင်းကိုပထမအကြောင်းမေးရမရှိဘူးဆိုရင်ဆက်ပြောမယ်ဒုတိယအကြောင်းက alpha scattering experiment ဆိုတာကိုသိဖို့လိုတယ်เนาะဟိုဗီဒီယိုလေးတစ်ခုကြည့်ရမယ်ပြီးလို့ရှိရင်အဲ့တော့ alpha ဆိုတာကတနည်းအားဖြင့်ပြော alpha particle ကိုပြောတာ alpha particle ဆိုတာကသူကဟိုဟာလေးတွေလေ positive charge ဖြစ်နေတဲ့ particle လေးတွေအဲ့ဒီ positive charge particle လေးတွေကိုသူက alpha particle လို့ခေါ်တယ်အလွယ်မှတ်ရင်ပေါ့နော်အဲ့ဒီ alpha particle လေးတွေကိုဒီနောက်မှာပေါ့နော်ပြထားတဲ့ပုံစံအတိုင်းခဏဒီမှာရှာပြမယ်ဒီမှာပေါ့နော်ဒီမှာပြထားတဲ့ပုံစံအတိုင်းဘာလုပ်လဲဆိုလို့ရှိရင်သူက alpha particle တွေကိုလွတ်လိုက်တယ်ဒီသူ source ကနေပြီးတော့ email အဲ့ဒါက go file လို့ခေါ်တဲ့ဒီရွှေပေါ့နော်ရွှေက matter ပဲပြောရမှာဆိုတော့အဲ့ဒီ go file ကိုသွားပြီးတော့ရိုက်တယ်အဲ့ဒီ particle လေးတွေကရိုက်တဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်လေတချို့ particle တွေကတန်းတန်းပဲထွက်သွားတယ်တချို့ particle တွေကကျတော့ဘေးကိုရိုင်းသွားတယ်တချို့ particle တွေကဟိုရိုင်းတာများပြီးတော့ပြန်ပြီးတော့ကန်လာတယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်ဒီမှာဆိုလို့ရှိရင်လည်းတွေ့ပါလိမ့်မယ်နော်ဒီပုံကတေးတော့တေးနေနေဒါပေမဲ့ကြည့်လိုက်လို့ရှိရင်စာထဲမှာဗာရေးထားလဲဆိုတော့ most particle are and deflected ရယ်เนาะအဲ့တော့ particle ဒီ positive particle အများစုကကျတော့အဲ့ go file ကိုဖြတ်သွားလို့ရှိရင်သူကမရိုင်းဘူးတန်းတန်းပဲသွားတယ်ပေါ့နော်နည်းနည်းပဲရိုင်းတယ်တချို့ဟာတွေက scatter particle ဆိုတာဘေးကိုနည်းနည်းရိုင်းသွားတဲ့ဟာတွေရှိတယ်တချို့ဟာတွေကကျတော့အောက်ဒီမှာ particle တွေကသူပြန်ကန်လာတဲ့အထီကိုဖြစ်တယ်အဲ့တော့စဉ်းစားပြီးတော့ဘာကြောင့်လဲစဉ်းစားလဲဆိုလို့ရှိရင်တကယ်လို့တော့ Thomson's atom ကမှန်တယ်ပေါ့နော်မှန်တယ်ဆိုလို့ရှိရင်သူကဒီဘက်မှာလည်း go file ထဲမှာရှိတဲ့ go particle တွေက plus တွေ minus တွေနဲ့အညီအမျှရှိနေရမှာဟုတ်တယ်နော်အဲ့လိုမျိုးလေးရှိနေရမယ်တစ်ဖက်မှာလည်းလာပြီးတော့ရိုက်တဲ့Thomson alpha particle positive particle တွေကလည်းများသောအားဖြင့် positive များနေတယ်လို့ပေါ့နော်
ဟုတ်ပြီအဲ့ဒီတော့အဲ့တော့ဒါကိုမြင်ရမယ်နော်အခုပြန်ပြီးတော့ line မီးပြတ်သွားလို့ power bank နဲ့ပြန်ပြီးတော့တက်လာတာခုနကပြောနေတာကဘယ်ရောက်သွားလဲဆိုတော့ဒါက alpha particle ပေါ့နော်ဒီမှာ alpha particle ဒီဘက်မှာ gold fine ပေါ့နော် gold fine ရှိသူတို့နှစ်ခုကပြစ်လွတ်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ထိသွားမယ်လေထိပြီးတော့ဖြတ်ပြီးတော့ဖောက်သွားမယ်ဖောက်ပြီးလို့ရှိရင်ဟိုဘက်ကိုရောက်လဲရောက်မှာပေါ့နော်အဲ့တော့ဘယ်လိုမျိုးဖြစ်ရမလဲဆိုတော့ဒီဘက်က positive များနေတဲ့ particle တွေနဲ့ဒီဘက်က negative များတဲ့ particle တွေကပြောရမယ်ဆိုလို့ရှိရင်သူတို့နှစ်ခုကတသက်မှတ်ထဲပြုတ်မှုရမယ်ဥပမာဖြစ်တသက်မှတ်ထဲပြုတ်မှုရမယ်ဆိုတာက positive ရှင်တွန်းလို့ရှိရင်ဒီမှာဆိုလို့ရှိရင်ဟုတ်တယ်မလား positive တွေများတာဖြစ်တဲ့အတွက်တစ်ဖက်ထဲကိုပဲပြန်တွန်းရင်တွန်းရမယ်အဲ့တော့တို့စီမှာရောက်သွားတဲ့ alpha particle တွေအကုန်လုံးကသူ layer length တိုင်းပြန်ရမယ်မဟုတ်လို့ထားတော့ဖောက်သွားရဆိုလို့ရှိရင်လည်းအဲ့ဒီဟာတွေအကုန်လုံးကတစ်ဖက် line ဟိုဘက် channel ကိုဖောက်သွားမယ်ပြောချင်တာကsimilar manner ရှိရမယ်ပေါ့လေဘာလို့လဲဆိုတော့တို့က gold fine ရဲ့ atom မှာကိုကသူက equally distribute ဖြစ်နေတဲ့ particle တွေရှိရဆိုလို့ရှိရင်သူက neutral ဖြစ်သွားပြီပြောရမယ်ဆိုလို့ရှိရင်เนาะအဲ့တော့သူ့ရဲ့ atom ရဲ့ဘယ်နေရာကိုထိသူက neutral ဖြစ်နေမှာဖြစ်တဲ့အတွက် neutral ဖြစ်နေမှာဖြစ်တဲ့အတွက်alpha particle အပေါ်မှာဘာမှတက်ရောက်မှုမရှိရဘူးပြုတ်မှုဝင်ဒီပုံစံနဲ့ပြုတ်မှုရမယ်ဒါပေမဲ့သူ့ရဲ့ experiment ဘာကိုပြလဲဆိုတော့သူကဒီပုံစံနဲ့မပြုတ်မှုရောက်ချင်တဲ့နေရာကိုရောက်တယ်အဲ့ဒါဖြစ်တဲ့အတွက်သူကစဉ်းစားလာတယ်ပေါ့နော်အဲ့တော့ဘာကြောင့်မလို့ဒီလိုဖြစ်နိုင်လဲဆိုတာစဉ်းစားလာတဲ့အခါမှာ Thomson model မှာအားနည်းချက်တွေမမှန်တာတွေများလာတယ်ဆိုတာကိုသိလာတယ်အဲ့တော့သူကဘာကို Rutherford ဆိုတဲ့ပုဂ္ဂိုလ်ကဘာကို propose ထပ်ပြီးတော့ပြောလဲဆိုတော့ atom must be largely empty spaced with all of its positive charges and most of its mass concentrated in a small region ဆိုတော့ atom ဆိုတာက empty space ကသူ့မှာအများကြီးရှိတယ်ပြီးလို့ရှိရင် positive charge တွေနဲ့ mass total mass ကပေါ့နော်ဒီမှာသွားပြီးတော့ concentrate ဖြစ်နေလဲဆိုလို့ရှိရင်အဲ့ဒီ atom ရဲ့နေရာတိတ်လေးတစ်ခုမှာသွားပြီးတော့ concentrate ဖြစ်နေမယ်အဲ့တော့အဲ့ဒီ concentrate ဖြစ်နေတဲ့နေရာကသူက atom ရဲ့ center မှာရှိမယ် concentrated volume at the center of atom is called nucleus လို့အဲ့တော့ nucleus လို့ခေါ်မယ်နောက်လို့ရှိရင်သူ့ရဲ့ဘေးမှာဘာတွေရှိနေလဲဆိုတော့ negatively charged electrons ဆိုတာလေးတွေကရှိနေလိမ့်မယ်လို့ပြောတာပေါ့နော်အဲ့တော့ tiny nucleus ကိုလည်နေလိမ့်မယ်ဟုတ်ပြီအဲ့တော့ဒါက Rutherford ကထပ်ပြောတာပေါ့နော် okay ဒီမှာ another supervision of Ernest Rutherford သူ့ရဲ့ခုနှစ်ကကျတော့81 39ဒါသူ့မွေးတက်ကြပေါ့နော်အဲ့တော့သူ့ရဲ့ experiment ဘယ်တော့မှဖြစ်တာလဲဆိုရင်1911ဆိုတော့ခုနဟာ1897เนาะအဲ့တော့တိတ်မကြောက်ဘူးပေါ့နောက်ထပ် model တစ်ခုထပ်ပေါ်လာတယ်အဲ့တော့ Thomson model ကိုThomson model ရဲ့အားနည်းချက်တွေကိုသူကထပ်ပြီးတော့ဖြည့်ဆွတ်ပေးနိုင်တဲ့ model တစ်မျိုးပေါ့နော်ဟုတ်ပြီအဲ့တော့1911မှာပေါ်လာတာfine ဒီဟာလေးတွေလည်းဖတ်ကြည့်နော်ဖတ်စာကိုဖတ်ကြည့်လို့ရှိရင်ဒီ slide ထဲမှာမထည့်ထားတဲ့စာတွေကိုဒီထဲမှာရှိတယ် slide ထဲမှာကျတော့ point လေးတွေပဲထည့်ထားဖြစ်တဲ့အတွက်အကုန်လုံးမရေးနိုင်ဘူးဟုတ်ကဲ့ပါဆရာ moving around time ဟုတ်ပြီအဲ့တော့ဒီပုံစံလေးပေါ့နော်ဒီမှာပြထားတယ်ဒီအောက်မှာပြထားတယ်အတန်ပုံစံလေးအဲ့ဒါက Rutherford ပြောတဲ့အတန်ပုံစံလေးသူစီမှာတတိထားမိလားဘာလဲဆိုတော့သူစီမှာ electron orbit တွေပါအတည်ကြမရှိဘူးဒီတိုင်း moving around လို့ပြောတာဆိုချင်တာကchemistry မှာပါတယ်လေအရင်တော့တင်ဘူးမလားတော့မသိဘူးတင်ဘူးမလို့ယူဆလို့ပြောတာပေါ့နော်electron orbit တွေ share တွေပါတယ်ဆိုတာသူကမရှိသေးဘူးသူယူဆတဲ့ atom မှာကဒီတိုင်းပဲ moving around ဆိုတော့ရွေ့ကျင်တဲ့နေရာရွေ့ရပေါ့နော်အဲ့လိုပုံစံမျိုးပြောတာအထက်မှာ nucleus ရှိတယ်ဆိုတော့ atom ကတော့ဒီနေ့ခေတ်အယူအဆနဲ့တော့မှန်သွားပြီနီးစပ်သွားပြီလို့ပြောလို့ရတယ်ဒါပေမဲ့အားနည်းချက်ကတော့ရှိတော့မယ်ဟုတ်တယ်နော်ဒါက Rutherford အဲ့တော့တစ်ချက်လောက်ကြည့်အောင်အဲ့တော့ alpha scattering experiments ပါဗီဒီယိုနှစ်ပုတ်ရွေးထားတယ်ဘယ်ဟာအဆင်ပြေမလဲတော့မသိ
Okay, can I solve? Rutherford's asked Rutherford, extremely thin foil of gold and a screw. Look at the picture. Contains a small. အဲ့တော့ဒီဘက်ကဟာကိုယင်ကြည့်လိုက်မယ်ဟုတ်ဒါလည်းမဆိုးပါဘူး The plum pudding model of an atom ဟုတ်ပြီနော်ဒါပုံပြီးတော့ကောင်းမယ်ထင်တယ်ဒါဖွင့်လိုက်မယ် was one of the most widely accepted models all over the world for understanding the structure of the atom. However, several experiments performed by scientists to study the atomic structure showed astonishingly different results. They were contradicting the plum pudding model. This led many scientists all over the globe to reconsider the structure of an atom and study it again. Around the year 1911, a British physicist, Ernst Rutherford, carried out the famous gold foil experiment. He did this to understand the structure of an atom. The experiment was carried out by Rutherford along with Hans Geiger and Ernest Marsden. The experiment he performed was a breakthrough in the field of chemistry, which helped him understand the structure of an atom in a more accurate manner. This is how the setup of his experiment looked like. As we can see here, he used a source of alpha particles locked in a lead container with a very small slit. This ensured that the alpha particles only came out through a small opening and traveled in a straight line. But why did he select alpha particles in the first place? Well, the alpha particles were having high energy and were heavier as well. So if we say the atom is like a pudding of positively charged particles with electrons embedded in it, then the particles will pass straight through it. This is obvious because the heavier particles will pierce through the lighter pudding structure of the atom and pass through it. This is what Rutherford thought. For this reason, their greater mass and energy compared to the protons made him choose alpha particles for the experiment. Next, he used a very thin gold foil on which the alpha particles would bombard. Why did he choose a gold foil? Well, a really thin gold foil was estimated to contain approximately 1,000 atoms. Lesser the atoms, more convenient the experiment would be. Lastly, are we able to locate this circular band with a gap here? What could this be? Well, this is the screen, a fluorescent screen that would help us detect the radiation. That means the screen will glow or emit fluorescent light whenever alpha particles will hit it. So this is how the track of alpha particles can be traced. Now we're all set to understand how the experiment worked. The alpha particles were emitted from the element present in this box. These directly hit the gold foil. Now what should happen ideally? The Thomson's model suggested that an atom is a sphere of positive charge with negative electrons embedded inside it. That means it is expected that the alpha particles will pass right through the atoms and hit the detector straight. And why so? Because the mass of alpha particles is heavier than the mass of positive charges. That means they should directly hit the atom and move ahead through it. Only a very small deviation would probably be acceptable in this case. But is this what he observed? Not really. He was astonished to get unexpected results. What results did he get? He found that most of the fast-moving alpha particles passed straight through the foil and hit the detector. However, some particles got deflected by small angles. And lastly, to his astonishment, few alpha particles also rebounded. Now, how can this be possible? These three observations made Rutherford think that the plum pudding model is not really correct.
Based on the conclusions he had, he put forward the new hypothesis explaining the structure of atoms. What were his conclusions? Let us have a look at the conclusions by Rutherford, followed by the new atomic model put forth by him in the next video. ဟုတ်ပြီနော်အဲ့တော့ဒီအထက်ရအတွက်ဘာကိုရှင်းတော့လဲဆိုလို့ရှိရင်အဲ့ plan pattern model Thomson ကလိုအပ်ချက်တွေရှိနေတယ်ဆိုတော့ပြောသွားတယ်ပေါ့နော်အဲ့တော့နောက် model မှာလူကသူ့ရဲ့ hypothesis ဟာကိုထပ်ရှင်းလိုက်မယ်ဒီကတော့ဒါပြင်လိုက်မယ် Rutherford's gold foil experiment gave him interesting results. What results did he get, by the way? Let me recall them for you. He found that most of the fast-moving alpha particles passed straight through the foil and hit the detector. However, some particles got deflected by small angles. And lastly, to his astonishment, few alpha particles also rebounded. Now, how can this be possible? These three observations made Rutherford think that the plum pudding model is not really correct. Let us take a simplified example to understand the inferences first. Let us imagine that we have a ball made up of cotton. The cotton in the ball is very sparsely distributed and has an extremely tiny circle or sphere located at the center. This sphere is quite hard and dense. So hard that it can even resist a bullet shot against it. Now, what will happen if you shoot many bullets across this cotton ball? Most of them will travel straight through the cotton surface. What will happen if a bullet hits the edge of the central heavy mass? In this case, the bullet will slightly change their path and get deviated. So, looking at the size of the central mass, it's obvious that only some of the bullets will get deviated. Lastly, what happens when a bullet hits the center directly? Needless to say, it will bounce back, because we know that the central dense mass is too hard for the bullet to pass through. So very few bullets will bounce back. This is analogous to what Rutherford had inferred about the atomic structure. His first conclusion was that most of the space inside an atom is empty. This is because most of the alpha particles could easily pass through the atoms and hit the detector straight. Now, if most of the space is empty inside an atom, then where is the positive charge located? Well, that's the second conclusion. The positive charge is compactly packed in a tiny entity. This occupies an extremely small space inside the atom. Now, why did he think so? Let's go back to our cotton ball and bullet example. Can you recall the second and the third case? Yes, the bullets get deviated on hitting the tiny sphere of the edge, and they will rebound when they hit the center. Same explanation holds true for this. A few alpha particles get deviated. That means there is a possibility that these hit the edge of the positive center. Yes, and one more possibility is that they get deviated because the positive center repels the alpha particles as they're also positively charged. Also, a very small number of alpha particles rebounded. That means there is a possibility that these alpha particles had directly hit the positive center. But since the number of these rebounding particles is too small, it explains that the volume occupied by the positive center is also very small. If the space occupied would have been big enough, then the number of alpha particles bouncing back would also be greater. So let's say there are gold particles in the foil. He found that most of the rays pass straight through the atoms. A few rays change their path and get deflected. Lastly, very few particles bounce back. These results compelled Rutherford to come up with a new nuclear model. Let's have a look at the hypothesis put forward by him. Firstly, there's a positively charged center in an atom called nucleus. Nearly all the mass of an atom resides in the nucleus. Secondly, the electrons revolve around the nucleus in circular paths. Thirdly, the size of the nucleus is very small compared to the size of an atom. However, theoretically,
there were many flaws in the hypothesis. Let's have a look at the drawbacks in Rutherford's hypothesis in the next video. Also, we will have a look at the explanation of atomic structure by another scientist named Niels Bohr in the next video. Okay ဟုတ်ပြီနော်ဒါဆိုနှစ်ပိုင်းလုံးပြီးသွားပြီနော်နှစ်ပိုင်းလုံးဆိုဒီမှာ share ပေးထားမယ်ဒီ channel ရဲ့ဟာနည်းနည်းသူရှင်းပြတာကောင်းလို့ဒါဟိုပါပေါ့ Rutherford model ပြီးလို့ရှိရင် alpha scattering experiment အဲ့ဒါကိုရှင်းပြသွားတာဖြစ်တယ်အဲ့တော့ဗီဒီယိုတွေပါတေချာလိုက်ကြည့်ရဆိုတော့အခုချိန်နည်းနည်းတော့နားလည်လောက်ပါပြီနော်သူ့ရဲ့ဟာကိုပြန်ပြောမယ်နော်သူ့ရဲ့ဟာကဘာလဲဆိုတော့ Thomson's model က plummeting model လို့ဆိုတဲ့အတိုင်းသူက positive charge တွေနဲ့ negative charge တွေကရောနှောပြီးတော့ embed ဖြစ်နေတယ်နော်အဲ့ atom ထဲမှာအဲ့လိုမျိုးယူဆထားတာပါနော်1897တော့ဒါပေမဲ့1911ကျတော့သူ alpha scattering experiment လို့ခေါ်တဲ့အခု experiment ကိုလုပ်လိုက်တဲ့အခါမှာဘာတွေသိသွားလဲဆိုတော့ခုနကလိုမျိုးplummeting atom ပုံစံမျိုးတွေ atom ဆိုတာမဟုတ်နိုင်ဘူးလို့ယူဆသွားတယ်เนาะဘာလို့လဲဆိုတော့ဗီဒီယိုမှာပြောတဲ့အတိုင်းသူက similar manner ပေါ့နော် pass ဆိုရှင်လည်း pass သွားမယ်အကုန်လုံး pass ဖြစ်ရမယ်ဒါပေမဲ့ဘာလို့ဆိုတော့ alpha particle ကသူပြောထားတဲ့အတိုင်း positive charge particle လို့ရှင်နည်းနည်းကြီးတယ်ပေါ့နော်သူက particle size ကခြားထားတဲ့အရှင်လို့ရှင်အဲ့တော့သူကသူ့ရဲ့ size ကြောင့်ဖြတ်သွားမယ်ပေါ့နော် deviate မဖြစ်ဘဲနဲ့ဒါပေမဲ့ဒီမှာဘာတွေ့လဲဆိုလို့ရှင်များသောအားဖြင့်ကတော့ဖြတ်သွားတယ်အဲ့ဒါတော့မှန်တယ်ဒါပေမဲ့တချို့ဟာတွေက reflect ဖြစ်တယ် deflect ဖြစ်တယ်ပေါ့နော် deflect ဖြစ်တယ်တချို့ဟာတွေက rebound ပြန်ဖြစ်တယ်အဲ့ဒါဘာကြောင့်လဲဆိုတော့သူပြောတယ်အလယ်မှာရှိတဲ့ dense matter လို့ခေါ်တဲ့ nucleus ဆိုတာလေးရှိနေလို့เนาะဒီနေ့အဖြစ်ပြောမယ်ဆိုလို့ရှိရင် positive alpha particle တွေကို rebound ပြန်ဖြစ်အောင်လုပ်နိုင်တာကသူ့ထက်ပိုပြီးတော့မာတဲ့သူ့ထက်ပိုပြီးတော့ dense ဖြစ်နေတယ်ဒီနေ့အဖြစ်ပြောရမယ်ဆိုလို့ရှိရင်တော့အဲ့ဒီအထက်မှာ nucleus လို့ဟာလေးရှိနေလို့ပေါ့နော်အဲ့တော့ဖြစ်တာဒါမှတစ်ဖက်ကကြည့်လို့ရှိရင်လည်း deflect ဖြစ်တာတွေ rebound ဖြစ်တာတွေကတိုက်ရိုက်ဖြတ်သွားတဲ့အများကြီးပုံနေတာဖြစ်တဲ့အတွက်သူက nucleus လို့ခေါ်တဲ့ area က atom တစ်ခုလုံးနဲ့ရှင်တိတိလေးပဲရှိမယ်လို့သူက Rutherford ကသူ့ရဲ့ hypothesis concept ထဲမှာထည့်ပြောတယ်ပေါ့နော်ဆိုတော့ဒါ Rutherford model နော်သူ့ရဲ့ model မှာဒီမှာဘယ်ဘက်အောက်မှာပြထားတဲ့ atom ပုံစံတိုင်း positive charge ပါနေတဲ့ nucleus ရှိမယ်အဲ့ဒါအပြင်က electron တွေကပတ်နေတယ်เนาะဟုတ်ပြီအဲ့တော့အဲ့လိုမျိုး atom ကိုတဖြည်းဖြည်းချင်းမှန်အောင်ပေါ့နော်နီးစပ်လာနိုင်တယ်ဒါပြီးလို့ရှိရင်ဒီနေ့ရဲ့နောက်ဆုံး model တစ်ခုရောက်ပြီပေါ့နော် Bohr's model လို့ခေါ်တယ် Bohr's model ဒီနေ့အပြင်သူ့ရဲ့နာမည်ဒီ physicist နာမည်ကတော့ Niels Bohr ပေါ့နော် NILS BOH Niels Bohrဒါမှမဟုတ် Bohr model လို့ပဲခေါ်တယ်နော် Thomson model Rutherford model Bohr's model ပေါ့အဲ့တော့ဒါမပြောခင်ပါလားဟိုအိမ်စာနည်းနည်းပြောချင်တယ်နော်အိမ်စာဆိုတာထက်ဟိုပါပေါ့အိမ်စာပဲပေါ့နော်ပေးထားတဲ့ဟာအဲ့တော့ဟို classroom ထဲမှာဘာတင်ပေးထားလဲဆိုလို့ရှိရင်ဒါမဟုတ်ဒါလည်းပေးထားတယ်နော်နောက်တစ်ပတ်ဟိုပါဖြစ်မှာနောက်တစ်ပတ်ထပ်မှာဒီမှာလေးတစ်ခုရေးပေးထားရတွေ့လားဒီတိုင်း post တင်ပေးထားတာ classroom ထဲမှာအခုမှတ်သွားလိုက်ပေါ့နော် Telegram ထဲမှာလည်းထပ်ပို့ပေးလိုက်အောင်မယ်ဒီနေ့မတက်တဲ့သူတွေအတွက်ဒီနေ့က8ရောက်9ရောက်လောက်ပဲတက်တော့အဲ့တော့ဗာလဲဆိုလို့ရှိရင်presentation ပေါ့နော်တယောက်ချင်းစီလောက်ခိုင်းမယ်နောက်လာမဲ့ရက်တော့မရွေးရသေးဘူးနော်တနင်္ဂနွေတရက်လောက်လိုက်မယ်တနင်္ဂနွေတရက်မှာစနေကစာတင်တဲ့ရက်ဆိုတော့တနင်္ဂနွေတရက်လောက်ပြီးတော့တရက်ထဲမှာဟိုတယောက်ချင်းစီလောက်ရမယ်ဆိုတော့လူအကုန်တော့လာဖြစ်မှာတော့မဟုတ်ဘူးလုပ်ဖြစ်မှာတော့မဟုတ်ဘူး2ရက်လောက်တော့အနည်းဆုံးခွဲလောက်ရမှာပေါ့လေအဲ့တော့ဘယ်လိုလုပ်အောင်လဲဆိုတော့
ခေါင်းစဉ်ဆရာမရွေးပြတော့ဘူးဒီမှာလူဘယ်နှယောက်ရှိလဲပေါ့နော်အဲ့ဒါအခုလောလောဆယ်တူရှင်တက်နေဒီ F4 ရိုက်မယ်တင်တန်းတက်နေတယ်သူတွေဆိုလို့ရှိရင် physics topic တစ်ခုကိုကိုယ့်ဘာကိုရွှေ့လိုက်ပါအခုတင်ထားတဲ့ topic ပေါ့နော်ဟို chapter 1 to 11မှာတစ်ခုခုနဲ့သက်ဆိုင်မဲ့ topic မျိုးတွေရွှေ့လို့ရတယ်energy အကြောင်းနဲ့ပတ်သက်ပြီးတော့ရွှေ့ခြင်းရွေး work force တွေပိုင်းနဲ့ပတ်သက်ပြီးတော့ရွှေ့ခြင်းရွေး gravitational force တွေ electromagnetic force တွေရတယ်ကြာကြာနဲ့ရွှေ့လို့ရတယ်အခုနောက်ဆုံးတင်လိုက်တဲ့ modern quantum ပေါ့နော် semiconductor ဘာညာအစုံအများကြီးရှိပါတယ်နော်chapter 1 to 11အဲ့ဒါကိုတစ်ခုရေးပြီးလို့ရှိရင်အဲ့ဒီရွေးပြီးသား topic တွေကိုနောက်တစ်ပတ်စနေစာသင်ရေးမတိုင်ခင်ပြန်ပြောပေးပါနော်ဆက်ဆိုပြန်ပြောပေးပြောပေးလိုက်လို့ရှိရင်အဲ့ဒါကိုမှတ်ထားပြီးလို့ရှိရင်ခေါင်းစဉ်တွေကိုပြန်မဲနိုင်ရွေးပြီးတော့ပြန်ချပေးမယ်နော်တခြားလူတွေအတွက်ကိုအဲ့တော့ကိုကထားပါတော့ကိုရေးထားတဲ့ခေါင်းစဉ်ကgravitational lensing ဆိုပါတော့နော်အဲ့တော့ gravitational lensing ဆိုလို့ရှိရင်ကိုရဲ့ဟာကိုမှတ်ထားမယ်တခြားလူတွေရောက်ကပါလဲထားတော့tidal energy ပေါ့နော်အဲ့တော့ energy နဲ့ဆိုင်တဲ့ဟာမျိုးဆိုလို့ရှိရင်ဆရာအဲ့ဒါတွေကိုပြန်စုပြီးတော့မဲနိုင်ပြီးတော့ခေါင်းစဉ်တွေကိုတယောက်ချင်းလေးပြန်ချပေးမယ်အဲ့တော့ကိုရွေးတဲ့ခေါင်းစဉ်ကိုသူများပြောရမှာပေါ့နော်သူများရွေးတဲ့ခေါင်းစဉ်ကိုကပြင်ပြီးတော့ပြောရမှာအဲ့လိုမျိုးဖြစ်နေတယ်အဲ့တော့ခေါင်းစဉ်တွေပြင်ထားကြပါနော်ပြီးတော့အရင်လာပြကြည့်ပေါ့နော်လာပြကြည့်တကယ်လို့ခေါင်းစဉ်ကဒီ high school physics နဲ့နည်းနည်းလေးအန်ချောနေဆိုလို့ရှိရင်တော့ပြန်ပြင်ပေးမယ်နော်အဲ့ဒါဟုတ်လားအဲ့တော့ဒါလေးကိုမှတ်သွားနော်အဓိကလောက်ရမှာကအချက်ပဲရှိတယ် physics အခုကျွန်တော်တင်ထားတဲ့စာရင်းနဲ့ဆိုင်တဲ့ presentation topic တခုကိုကိုယ့်ဘက်ကိုတယောက်တည်းစဉ်းစားပြီးလို့ရှိရင်နောက်တစ်ပတ်စနေနေ့စာသင်ရေးမတိုင်ခင်မှာလာပြောထားနော် Telegram နေလာပြောထားဒီမှာ comment ရေးတော့လည်းရတယ်နော်ကိုနာမည်နဲ့ဒါပေမဲ့အဲ့ဒီခေါင်းစဉ်ကိုပြောရမယ့်ခေါင်းစဉ်မဟုတ်ဘူးတခြားသူကိုပေးမယ်ခေါင်းစဉ်နော်အဲ့လိုမျိုးလို့ဟုတ်ပြီနော်အဲ့နှစ်ချက်ပဲနော်ခေါင်းစဉ်တစ်ခုရွေးနောက်တစ်ပတ်စနေအတန်းတင်မတိုင်ခင်ပြောထားပဲโอเคအဲ့တော့အဲ့ဒါကိုမေးအောင်လားပါမေးအောင်လဲအဲ့ဒါနဲ့ပတ်သက်ပြီးတော့ပါတိချက်မရှိဘူး Okay. Okay ဒါမရှိရင်နားလည်ပြီလို့ယူဆလိုက်မယ်နော်နားလည်ပြီလို့ယူဆမယ်ဟိုဟာလေးလောက်အောင် attendance ကောက်လိုက်ရင်ကောင်းနော်ပြီးတော့ဒီမှာဘိုးမော်လေးတွားလိုက်မယ်တော့နာမည်ခေါ်အောင်မယ်ရဲမြတ်သူရှိပါဆရာရဲမြတ်သူကမှန်တယ်ဟိုတော့အေးမြကောင်းတယ်ဟုတ်ပါဗျာဟိုဟာနော်ဘယ်နည်းရလဲ
19ရက်နေရလားမတက်ဘူးနော်ဟုတ်လား19ရက်မဟုတ်12ရက်နေရလားမတက်ဘူးနော်အေးမြကောင်းနေရ ပတ်သမီခိုင်းနေကခွင့်တိုင်နေပြန် ဟုတ်လားဟုတ်ပြီခွင့်တိုင်တဲ့ဟာတွေတော့မထည့်ထားသေးโอเคမြတ်သွန်းတရားမြေတန်းစီတူကဆရာမပြောတဲ့သူပဲเนาะဟိုတတ်မတတ်ဘူးဒီတိုင်းပဲပျောက်သွားတာခင်ကျော် ဟုတ်ကဲ့ရှိပါတယ်ဆရာ ဟိန်းထက်စောဒီနေ့မလားအောင်ခိုင်ဖြူ ရှိပါတယ်ဆရာ ဖြူရွှင်းရွှေတွေ့တယ်လို့ပဲဟုတ်တယ်လားလေစတေဖန်ကောင်းခန့်လေးလာတယ်ထင်တယ်မင်းထက်ကျော် ရှိပါတယ်ဆရာ ညံရီမိုးထက်ဖူးပွင့်ကျော် ရှိပါတယ်ဆရာ ပြီးရင်ပန်းဖြူငိမ့်ဖြူငိမ့်ရလဲဟုတ်နော်မတက်တော့တေဟအောင်လည်းမလောက်8ရောက်8ရောက်ဟုတ်ပြီ8ရောက်စဝင်ကျင်းတော့9ရောက်တော့နော်ဟိုဘယ်တရောက်လဲမသိဘူးခဏထွက်တော့တယ်အဲ့တော့ဟိုကဘိုးမော်ဒယ်ပဲပြန်သွားတာပေါ့အရင်တော့အဲ့ဒါတွေကဟိုပါပေါ့နော်9တန်းအခုစနစ်တစ်ပေါ့ဒီ9တန်းမှာမတင်သေးဘူး10တန်းရောက်မှတင်နော်အခုတော့နည်းနည်းအဆင့်မြင့်လိုက်တာပေါ့လေ9တန်းအဆင့်ပေါ့တနည်းအားဖြင့်10တန်းစနစ်တစ်မှာတွေကတင်တာအဲ့ဘိုးမော်နော်ဘိုးမော်တွေက19 13 93မော်တယ်နော်သူ့ရဲ့အချိန်ကာလက1885 1962ဆိုတော့သူဒီ hypothesis ကိုစပြောတဲ့အချိန်က1913တိတ်မကွာဘူးเนาะဟိုက Rutherford နဲ့ဆို2နှစ်ပဲကွာတယ်เนาะ2နှစ်အတွင်းမှာ model အသစ်သူကဖြစ်သွားတာအဲ့တော့ဒါအကြောင်းမပြောခင်မှာဘာကိုအရင်ဆုံးပြောရမလဲဆိုတော့ Rutherford atom တွေမှာဘာဟိုဟာရှိလဲပေါ့နော်ပြောအောင်ဆိုဘာပြဿနာရှိလဲလို့ပြောရမယ်Rutherford atom တွေကဘာလဲဆိုတော့ instability လို့ခေါ်တဲ့ atom မတည်ငြိမ်မှုပြဿနာရှိရပေါ့သူ့ပုံစံအတိုင်းစဉ်းစားမယ်ဆိုလို့ရှိရင် Rutherford ဟာတွေက nucleus ရှိတယ် nucleus နဲ့ electron တွေပေါ့နော် electron တွေကဆွဲမှာဖြစ်တယ်နောက်ဆုံးမှာဘာဖြစ်သွားမလဲဆိုလို့ရှိရင်သူကမတည်ငြိမ်နိုင်ဘူးတနည်းအားဖြင့်ဆိုလို့ရှိရင် collapse ပေါ့နော်ဖြစ်သွားနိုင်တယ်မဟုတ်လို့Rutherford ပုံစံအတိုင်းစဉ်းစားမယ်ဆိုလို့ရှိရင်တော့ဒါမပြည့်စုံနိုင်ဘူးဆိုပြီးတော့ယူဆရတဲ့ဘိုးမော်တွေဆိုပြီးတော့ထပ်ပြီးတော့ပေါ်လာတယ်နော်အဲ့တော့ဘိုးမော်တွေကသူကဘယ်ဟာအတူတူပဲလဲဆိုလို့ရှိရင် nucleus ရှိတာအတူတူပဲเนาะRutherford မှာလည်း nucleus ရှိတယ်သူရဲ့ဘိုးပြောတဲ့ဟာမှာလည်း nucleus ဆိုတာရှိတယ်အဲ့ဒါအတူတူပဲဒါပေမဲ့ဘယ်ဟာပါလာလဲဆိုတဲ့ဟာမှာ circular orbit ဆိုတာပါလာတယ်เนาะRutherford မှာじゃသူက moving around လို့ပဲပြောတာပတ်စာအရာဆိုလို့ရှိရင်တော့ဘိုးမှာじゃသူကနည်းနည်းပို့ပြီးတော့အတိအကျလေးပြောလာတယ်ဘာလဲဆိုတော့ circular orbit နဲ့ electron တွေက orbit ဖြစ်နေတယ်လို့ပြောတယ်เนาะ electrons move in circular orbits around the nucleus ဆိုတာအဲ့တော့electron တွေက nucleus အပြင်က circular orbit နဲ့သူတို့ကရှိနေပြီ orbit ဖြစ်နေပြီဆိုတော့ electric force ပေါ့เนาะဒါသိမှာပါအပေါင်းနဲ့အနှုတ်ဆိုရင်ဆွဲတယ် electric charge တွေကအဲ့တော့ electric force between positively charged proton နဲ့ negatively charged electron တွေကနှစ်ခုကအညီအမျှဆွဲပြီးတော့သူတို့က force the electrons in orbit ဆို
electron တွေကိုထိန်းထားတယ်ပေါ့နော်အဲ့တော့ဟိုဟာတိလာပါလဲ gravity မှာဆိုတော့လေ gravitational force ကဒီဘက်မှာပေါ့နော်ဟိုနေရှိမယ်အဲ့တော့နေကိုကဘာပတ်တယ်ဆိုလို့ရှိရင်အဲ့ဒီကဘာဟိုပါလေသူ့မှာ inertia ဆိုတာရှိတယ်ဟုတ်တယ်မလားနော် inertia ကသူကတန်တက်သွားခြင်းနော်သူ့ရဲ့ gravity ကကျတော့အတွင်းကိုဆွဲတာပေါ့နော်နှစ်ခုကိုမြင်ပြရင်တိုင်းဆွဲတာဆိုတော့နောက်ဆုံးသူ့ရဲ့ဟို orbit ပုံစံဘယ်လိုဖြစ်သွားလဲဆိုတော့ကြားထဲကလေဟို resultant force အရာအဲ့လိုမျိုးပတ်သွားတဲ့ပုံစံဖြစ်သွားတယ်ပေါ့နော်အဲ့တော့ဒီပုံစံအတိုင်းပဲသူ့ရဲ့ Bose model မှာလည်းအဲ့လိုပဲသူကဒီနှစ်ခုကြားထဲမှာရှိနေတဲ့ electrostatic charge နဲ့ဒီ electron တွေ move လုပ်နေတဲ့ force တွေကသူတို့ကို orbit ဖြစ်အောင်ပတ်ပြီးတော့ဒီ atom ပုံစံပေါ်လာအောင်ထိန်းတာပေါ့နော်အဲ့လိုပုံစံထိန်းနေတာအဲ့တော့ atomic model Bohr atomic model ဆိုလို့ရှိရင်ဒီမှာပါလဲเนาะအလယ်မှာ nucleus ရှိတယ်အပြင်မှာ electron တွေရှိတယ်ဒါသူ့ရဲ့ orbit ဒီမှာပတ်နေတယ်เนาะတခုသတိထားစရာက Bohr model မှာဘာတွေလဲဆိုရင် electron တွေကရှိနေတဲ့နေရာမှာမရှိဘူး Rutherford မှာကျတော့အဲ့ဒါကိုသူတို့မသိသေးဘူးအပြည့်အစုံမပေါ်ပြသေးဘူး moving around ပဲဒီတိုင်းပဲလုပ်ထားတယ်Bohr model မှာကျတော့သူကတည်လာတယ်ဘာလဲဆိုတော့ electrons are never found between the alone orbits ဆိုတော့ electron တွေက orbit တွေရှိရเนาะဒီမှာဆိုရှင် shell number 1 shell number 2 shell number 3ပေါ့เนาะ chemistry မှာပါတင်ရလိမ့်မယ်ထင်တယ်အဲ့ဒီအတိုင်းပဲသူက electron တွေရှိတာဟိုရှိနေတဲ့နေရာမှာရှိရလို့မပြောဘူးပေါ့เนาะဒီ Bohr model ကကျတော့ဟုတ်ပြီသူက alone orbit ဆိုတော့တတ်မှတ်ရှိတဲ့ orbit တွေမှာပဲ electron တွေကရှိနေတယ်အဲ့တော့ရှိနေတဲ့နေရာမှာမရှိဘူးပေါ့နော်။လို့ရှိရင်သူက object တစ်ခုနဲ့တစ်ခုကူးလို့ရှိရင် energy ကို radiate နေရာဖြင့် emit လုပ်တာ absorb လုပ်တာတွေအများကြီးရှိတယ်။သူ model အရာဆိုလို့ရှိရင်နော်။အဲ့တော့ energy ကဒီ emit ဖြစ်တယ်ဘယ်အခါမှာလဲဆိုလို့ရှိရင်electron shell မြင့်ရာကနေပြီးတော့နေရာကိုခုန်ဆင်းလာရင် orbit ကြီးတဲ့နေရာနဲ့ orbit ငယ်တဲ့တစ်ဆင့်ခုန်ဆင်းလာလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်သူတို့ photon emit လုပ်တယ်ပေါ့နော်ဒီနေရာဖြင့်photon emit လုပ်လို့ဆို energy ပဲပေါ့ဒီနေရာဖြင့် energy emit လုပ်တယ်ဒီနေရာဖြင့်အဲ့ဒီ electron တွေကို atom တွေကို photon တွေပေးပြီးတော့ energy သွင်းလိုက်လို့ရှိရင်အဲ့ဒီ electron shell တွေကဟိုတစ်ဆင့်မြင့်နေနေအောင်ခုန်ကူးတယ်ပေါ့နော်ဆိုတော့သူရဲ့ဟို atomic model မှာအဲ့ဒါလေးပါပါတယ်ဒီမှာ nucleus ရှိမယ်သူအပြင်ကိုပတ်တာ shell ဟောအဲ့တော့ shell အနေဆုံး shell ရှိမယ်ပေါ့နော်ဒါပေါ့တော့အမြင်နည်းနည်းမြင့်တဲ့ shell ရှိမယ်အဲ့ဒီမှာသူကဒီ share နေတဲ့နေရာကနေပြီးတော့ share မြင့်တဲ့နေရာကိုသွားချင်လို့ရှိရင်ဘာလဲဆိုတော့ energy လိုတယ် energy ကအပြင်ကနေပြီးတော့ photon တွေကနေပေးရတယ်เนาะအဲ့ photon က electron ပေးလိုက်လို့ရှိရင် electron energy မြင့်ပြီးတော့သူကနောက်ထပ် share မြန်ပဲမြင့်တဲ့နေရာကိုရောက်သွားတယ်ဒါဆိုလို့ရှိရင်energy absorb ပေါ့เนาะဒီနေရာဖြင့် energy ကိုသူကမြင့်တဲ့နေရာကနေပြီးတော့နေတဲ့နေရာကိုသူကခုန်ဆင်းရင်ကြတော့ဘာလဲဆိုလို့ရှိရင်photon emit လုပ်တယ်ဒီနေရာဖြင့်ဟိုပါပေါ့energy ကို radiate လုပ်တယ်ပေါ့နော်အဲ့တော့ thermionic emission နဲ့စဉ်းစားရင်လည်းအဲ့လိုပေါ့နော် thermionic ဆိုတာမီးနဲ့အပူတိုက်တယ်ပေါ့နော်မီးနဲ့အပူတိုက်တော့သူကဒီ energy တွေရလာတယ် energy တွေရလာတဲ့အခါမှာသူကလေ share တစ်ဆင့်မီတစ်ဆင့် electron တွေကခုန်တက်သွားတယ်ခုန်တက်ပြီးတော့နောက်ဆုံးတက်စရာမရှိတဲ့အခါမှာလွတ်ထွက်သွားတယ်ပေါ့နော်အဲ့တော့ဟိုthermionic emission နဲ့ပြန်ချိန်ပြီးတော့စဉ်းစားလို့ရှိရင်လည်းဒီပုံစံအတိုင်းပေါ့နော် energy တွေပေးလိုက်တော့ electron တွေကပေးဖိနဲ့ share တွေကိုတက်ပြီးတော့နောက်ဆုံးတက်စရာမရှိတော့ electron တွေလွတ်သွားတယ်အဲ့ဒါမျိုးပေါ့နော် Bohr model ဟုတ်ပြီ Bohr model အဲ့လိုမျိုးပြောတယ်နောက်ပြီးတော့သူက Bohr model ကအဓိကအရေးကြီးတာကအရင်သူ့ရဲ့အရှိက model တစ်ခုဖြစ်တဲ့ Rutherford model မှာဒီ instability ပြဿနာကိုသူက
stable ဖြစ်တဲ့ပုံစံမျိုးနဲ့ဖြည့်ရှင်းပေးလိုက်နိုင်တယ်ပေါ့နော်။ဒီနေ့အဖြစ် orbit တွေမှာတတ်မှတ်ပတ်နေခြင်းအဖြစ်Rutherford model ရလိုမျိုးမဟုတ်ဘဲနဲ့သူက stable ဖြစ်တယ်ဆိုတဲ့ပုံစံမျိုးပို့ပြီးတော့ပြနိုင်တယ်ဒီ atom ကနော်ဒါကတော့အမှန်တိုင်းပြောရမယ်ဆိုရင်လေဒီ atomic physics မှာဘုံ model ကလုံးဝ complete မှန်တာတော့မဟုတ်ဘူးသူက1913ဆိုလွန်ခဲ့တဲ့နှစ်တရာကျော်ကျော်ဖြစ်နေပြီအခုနောက်ပိုင်းတွေမှာဒီ atomic model တွေကို update ဖြစ်တာတွေရှာဖွေတွေ့ရှိမှုအသစ်တွေကလည်းအများကြီးရှိရဆိုတော့ဟိုဒါကဟိုပေါ့နော် high school အဆင့်မဟုတ်လို့ဒီလောက်ပဲတင်သေးတာဟိုပြောရမယ်ဆိုလို့ရှိရင်ဘုံ model ကတော့အမှန်ကြီးမဟုတ်သေးဘူးသူ့ရဲ့ atomic concept တွေကအများကြီးရှိတယ်ပေါ့ပြောမယ်ဆိုလို့ရှိရင် atom တွေကလူတွေရဲ့မျက်စိနဲ့လည်းမမြင်နိုင်ဘူး microscope နဲ့လည်းကြည့်လို့မရတာဖြစ်တဲ့အတွက်သူ့ရဲ့ပုံစံကိုဖော်တဲ့နေရာမှာဆိုတော့ဘယ်လိုပဲသိနိုင်လဲဆိုတော့အဲ့ဒီအရန်သိတဲ့ atom တွေ particle တွေကိုကြတော့ experiment တွေလုပ်ပြီးတော့ပဲသူ့ရဲ့ model တွေကိုပုံဖော်ကြည့်ရတယ်တစ်ဖြည်းဖြည်းချင်းเนาะအဲ့တော့နည်းနည်းတော့ခက်တာပေါ့ပြောရမယ်ဆိုတော့အဲ့ဒါကြောင့်မလို့ atomic physics တို့ particle physics တို့ဆိုတော့ branch ကတက်ရှိတယ်เนาะဒါမှမဟုတ် biology မှာ cell တွေကိုကြည့်တယ်လို့မျိုး microscope နဲ့ကြည့်လို့ရှိရင်ပြီးပြီမင်းနဲ့အတိုင်းအတီးလို့မရဘူးဒါကatom တွေကအရန်သေးတာမလို့သူကညံနဲ့လည်းစဉ်းစားကြည့်ရတယ်ပေါ့နော်တင်ချာရင်လည်းပါတယ်ပြီးလို့ရှိရင်ဒီလိုမျိုးပဲပေါ့နော်တခုခုကိုpresume လုပ်ကြည့်ရတယ်ဒါမှန်နိုင်မလား experiment လုပ်ကြည့်ဒါမှန်နိုင်မလား experiment လုပ်ကြည့်ဆိုတော့အဲ့တော့ဘုံ model ကကြတော့သူအမှန်ကြီးမဟုတ်သေးဘူးပေါ့နော်နောက်ပိုင်းကျလို့ရှိရင် electron cloud တွေရှိမယ်ပြီးလို့ရှိရင် electron တွေက atom ထဲမှာရှိတဲ့ probability ကိုစဉ်းစားမျိုးရှိတဲ့ဆောက်ပြင်ပေါ့နော်ဒီတချို့တွေကလည်း electron တွေက orbit ဖြစ်နေတာမဟုတ်ဘူးပေါ့နော် atom ထဲမှာအဲ့လိုမျိုးယူဆတဲ့ hypothesis တွေလည်းရှိတယ်အဲ့တော့အများကြီးပါပဲဆရာတစ်ထိုင်နဲ့ပြောရင်တော့အဆင်မပြေဘူးအဲ့တော့ကိုယ့်ဘက်ကိုပဲလိုက်ရှာဖတ်ကြည့်ပေါ့နော်ပတ်စာအုပ်ထဲမှာပါတယ်မြောက်ပဲထည့်ထားတာမလို့အဲ့ဒီအကြောင်းလေးသိချင်တော့ဒီလိုစာအုပ်မျိုးဖတ်ရင်ဖတ်လိုက်ပြီးတော့ဒီလိုစာအုပ်မျိုးကနည်းနည်းလေးတယ်လို့ထင်ရင်တော့ဘာဖြစ်တဲ့ဟို internet ပေါ်မှာ blog တွေရှာပြီးတော့ဖတ်ပါနော်နည်းနည်းပတ်စံအကုန်ဘေးအကုန်ခံနိုင်တယ်wifi တွေပါလည်းရှိရဆိုရှင်တော့ video တွေလိုက်ကြည့်ပေါ့နော်အဲ့လိုကြည့်ရင် atomic physics ကိုဒီ high school အဆင့်ထက်ပို့ပြီးတော့မြင့်တဲ့အဆင့်တွေနားလည်လိုက်မယ်ဟုတ်ပါဘုံ model ကိုနည်းနည်းပြမယ်နော်ဘုံ model က9မိနစ်ကြာတယ်ဒီကောင်ကဟုတ်ပြီအတန်ကြားရမကြားရပြန်ပြောဦးနော်ကြားမယ်ထင်တယ် The first atomic model was quite commendable when it came to explaining the structure of atoms. Okay ဟုတ်ပြီကြားပြီဆိုရင်ဖွင့်လိုက်However, it was not very appropriate theoretically. And why are we saying so? We know that any charged object which revolves at a circular motion gains acceleration gradually. Similarly, if the electron is moving fast in a circular path, then it will also gain acceleration. And on gaining acceleration, it's bound to liberate energy in some form. Now, if it continuously keeps radiating energy, then ultimately all the energy of the electron will get over and it will fall into the nucleus. This would result in high instability of the atom. But wait a second, all these things do not happen in an atom. And how do we know this? Because in nature, all the atoms are stable. That means the hypothesis put forth by Rutherford was also incorrect? Not really. The hypothesis just needed slight modifications. These were made by the next legendary scientist in our list called Niels Bohr. He made a few additional explanations to describe the atomic structure. The postulates put forward by Niels Bohr were as follows. Firstly, only certain special orbits called discrete orbits of electrons are allowed inside the atom. Secondly, while revolving in these discrete orbits, the electrons do not radiate energy. Now, these points definitely tell us why an atom is so stable. But what exactly are these paths or orbits in which the electrons revolve around the nucleus? Let's understand with an example. Do you know how our solar system is? Yes, it appears somewhat like this.
Now here, the sun is stationary at the center while the planets revolve around it. But have you noticed that the planets always revolve in fixed paths? We never find any planet jumping to a different path all of a sudden, right? They always encircle the sun in defined paths. In a similar way, we have the atomic structure. The nucleus acts like the sun located at the center, and the electrons are like planets which revolve in fixed, defined orbitals. These electron orbitals are referred to as shells or energy levels. Now the name energy levels gets us to an important concept. Niels Bohr suggested that the electrons revolving in these orbitals do not radiate energy. Now this is justified when we use the term energy levels, because it indicates that each shell has got a defined energy level. That means when the electrons revolve in these shells, they do not liberate any form of energy. And how do we name these shells to indicate their position? It's simple. Beginning from the one near the nucleus, we name them as the K shell, L shell, M shell, N shell, and so on. Yes, K, L, M, N, and so on. And what if we want to number them? In that case, we use the letter N in lowercase and write them as N equals 1, N equals 2, N equals 3, and so on, beginning from the one next to the nucleus. So we can name them alphabetically, or we can even number them. With all these theories and points known, do we now know the structure of a typical atom completely? The nucleus contains positive protons and the electrons revolving around in fixed orbitals. Is that how an atom is structured? Not really. We still have one more subatomic particle left. And what and where could it be? Let's find that out. It was around the year 1932 when a famous English physicist, Sir James Chadwick, found the third subatomic particle. He found that the particle had a mass almost equivalent to that of the proton. And what about its charge? Astonishingly, it had no charge. Yes, the particle was neutral. Next model of atom ကတော့ဒီမှာလည်းပြီးသွားပြီပေါ့နော်ဒါကသူကနောက်ပိုင်းneutron တွေ့တဲ့ history ကိုဆက်ပြောတာပေါ့နော်ဟုတ်လားdiscovery of neutron ဆိုတာကသူ့ရဲ့ဒီproton နဲ့အရင်တော့ positive charge တွေပဲရှိရလို့ထင်ရကနေမဟုတ်ဘဲနဲ့ neutron တွေပါရှိနေတယ်ဆိုတာတွေ့တာပေါ့နော်အဲ့တော့နည်းနည်းတော့ဆက်ကြည့်လိုက်ပေါ့နော်ပို့သူကစာအုပ်ထဲမှာတော့ဒီရမှာပေါ့ Astonishingly, it had no charge. Yes, the particle was neutral. The particle was later named as neutron, denoted by the letter N. Thus, now we have the complete design of an atom. In the center lies the nucleus having positively charged protons and neutral neutrons, while the negatively charged electrons revolve in fixed orbitals around the nucleus. But how exactly are the electrons distributed in the respective orbitals? Is there a way to find out the maximum number of electrons that one orbital can contain? Or is it that the electrons are randomly scattered in the orbitals? Let's find out the answers to these questions in our upcoming video. Okay ဟုတ်ပြီဒီလောက်ဆိုရင်တော့ဟို atom model 3ခုလုံးဒီနေ့ပြောတာပြီးသွားပြီပေါ့နော်3နာရီ9မိနစ်ကနေ4နာရီ5မိနစ်ဆိုတော့1နာရီတော့ရှိပြီအဲ့တော့ဒါကိုဒီမှာထည့်ပေးမယ် ဟုတ်ပြီနောက်လာမယ့်အရက်ကြလို့ရှိရင် atomic structure ပေါ့နော်ဟို atomic structure ဆိုတော့ဒီနေ့အချိန်ဒီဟိုလက်ခံထားတဲ့ atom ရဲ့ပုံစံပေါ့နော်အဲ့ဒါအကြမ်းမြင်လေးပြောပြမယ်နောက်လာမယ့်အပတ်ကြရင်အဲ့တော့ပြောမယ်ဆိုရင်စာတိတ်မရှိဘူးเนาะဟုတ်တယ်မလားmodern physics ဆိုပေမဲ့စာတော့ဖတ်ရမယ်ဖတ်တော့ဖတ်ရမယ်ပြီးတော့လေ့လာမယ်ဒါပေမဲ့ပြောမယ်ဆိုရင်ဘာမှမရှိဘူးဟို 11.2 black body radiation အကြောင်းမနည်းနည်းလေးများတာတခြား
content တွေကနည်းတော့တယ် atomic structure ဆိုလည်းနည်းပါပဲเนาะatomic structure ပူအောင်လွယ်သေးတယ်ပြီးလို့ရှိရင်နောက်ဆုံးပိုင်း cosmic ပိုင်းကကျတော့ဘာဘာစာဖတ်တဲ့ပုံစံမျိုးပဲဖြစ်သွားပြီပေါ့နော်ဒါပဲကျယ်တွေလာရရှိတယ်เนาะဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်အဲ့လိုမျိုးတွေပြောတာဆိုတော့စာကတော့နောက်ပိုင်းကျလို့ရှိရင်နည်းနည်း stress များတဲ့ပိုင်းတွေမရှိတော့ဘူးအကုန်ကုန်သွားပြီเนาะဟုတ်ပြီဒီနေ့ဟာကိုပြန်ပြီးအကျဉ်းချုပ်ရရင် models of atom 3ခုကိုပြောတယ်အရင် BC နဲ့ခြေတဲ့အချိန်တွေက Greek တွေเนาะ philosopher တွေကနေပြီးတော့ atom ရဲ့ concept ကိုသူတို့ယူဆလာခဲ့ကြတယ်ဘယ်လိုပုံစံရှိမလဲပေါ့เนาะအဲ့ဒီကနေမှတစ်ဆင့် modern model of atom တွေကကျတော့ Thomson မှာစပြီးတော့ရှိလာတယ်ပြောမယ်ဆိုလို့ရှိရင် electron တွေကို discover ပေါ့เนาะစဖြစ်တဲ့အချိန်1899နဲ့ကနေပြီးတော့ Plumberton model ဆိုတာစပေါ်တယ်ဒါပေမဲ့အဲ့ဒီမှာကမမှန်ဘူးပေါ့နော်လောကအမှားကြီးဖြစ်နေတယ်အဲ့ဒါကိုဘယ်မှာသွားပြီးတော့သိလဲဆိုတော့ alpha scattering experiment လုပ်လိုက်တဲ့အခါမှာသွားသိတယ်နော်အဲ့ဒါကို Rutherford ကလုပ်တယ်ဆိုတော့ Rutherford model ဆိုတာအသစ်ထပ်ပေါ်လာတယ်ဒါပေမဲ့ Rutherford model မှာကလည်းလိုအပ်ချက်တွေအများကြီးရှိနေတယ်အဓိကအဖြစ်တော့ unstable ဖြစ်တဲ့ဟာပေါ့နော်ခုနဗီဒီယိုထဲမှာပြောသွားတယ်လို့ပဲသူကဒီတိုင်း move around ဖြစ်နေလို့ရှိရင် unstable ဖြစ်မှာပဲအဲ့တော့ Bohr model ဆိုတာပေါ်တယ် Bohr model ကဘာလာလဲဆိုတော့ circular orbit တွေပါတယ်เนาะပြီးလို့ရှိရင် electron တွေက around orbit မှာပဲရှိနေတယ်ဆိုတာပါတယ်ပြီးလို့ရှိရင် orbit တစ်ခုကနေတစ်ခုခုံမကူသေးဘူးဆိုလို့ရှိရင် energy ကို absorb တွေ emit တွေမလုပ်ဘူးဆိုတော့ပါတယ်ပေါ့နော်ဒါတွေပါလာတယ်အဲ့တော့ဒီသုံးခုကိုအကြမ်းမြင်ပြောပြသွားတာဖြစ်တယ်ဖတ်စာအုပ်ထဲမှာလည်းစာအုပ်တွေဖတ်ပေါ့နော်ဒီမှာပါတဲ့ review exercise ကThomson model, Rutherford model, Bohr model 3ခုမှာရှိတဲ့ difference တွေဟိုပြောရမှာပေါ့နော် similarity မဟုတ်ဘူးเนาะ difference ကိုပြောရမှာတစ်ခုနဲ့တစ်ခုပါတဲ့ difference ဖြစ်လဲဆိုတာကိုက analyze လုပ်ပြရမှာเนาะအဲ့တော့အဲ့ဒီဟာကိုလည်းစဉ်းစားကြည့်ပါเนาะကိုယ့်ဘာကိုစဉ်းစားကြည့်ပေါ့ရေးကြည့်ပါเนาะဒီက review ဆိုလိုက်တာဆရာအရင်တစ်ပတ်တော့ပြောပြီးတယ်เนาะPlanck constant h ကို electron volt second နဲ့ပြရအောင်เนาะတနည်းအားဖြင့် joule second ကို electron volt second နဲ့ပြရတယ်ဆိုတော့ joule ကနေ electron volt ပြောင်းခိုင်းတာအဲ့တော့ပုံစံတွေ့တာဆိုတော့ဒါလေးပဲရှိပါတယ်နော်အဲ့တော့ပုံပြီးတော့သိချင်တဲ့သူတွေကဆရာဟိုပေးထားတဲ့စာအုပ် Telegram ထဲမှာပေးထားရထင်တယ်နော်အဲ့စာအုပ်ရဲ့ physics for scientists and engineers ဆိုတဲ့စာအုပ်ရဲ့အမှန်1299နော်1299မှာ early models of the atom ဆိုတာပါတယ်အဲ့ဒီကြောင်ရေးထားတယ် textbook ထပ်ပို့ဆုံးတယ်ပေါ့နော်ဒါလေးဖတ်ကြည့်ဒီမှာ alpha scattering experiment တွေပြန်ပါတယ် Bohr models of hydrogen atom ဆိုတာပါတယ်ဒါတွေဖတ်ကြည့်ပေါ့နော်အဲ့1299ကနေပြီးတော့1300လောက်ထိဖတ်ကြည့်ပေါ့နော်3မျက်နှာလောက်ပါပဲအကုန်ဖတ်ဆရာမလို့ဒါတွေဖတ်ဆရာမလို့တော့ဟုတ်ကဲ့အဲ့တော့ဒီနေ့အတွက်ကကြာတော့တက်လောက်ပဲเนาะဒီမှာပြီးပြီဟိုအိမ်စာမမိနဲ့เนาะခေါင်းစဉ်တစ်ခုချင်းစဉ်းစားလာနောက်တစ်ပတ်ဟုတ်ကဲ့ပါဆရာဟုတ်တယ်မရောက်ခင်ပါစာသင်ချိန်မရောက်ခင်ပါစာသင်ချိန်ကြာလို့ရှိရင်အဲ့ဒါကိုဟိုကလုပ်ပေးမယ်ပြန်မင်းနိုင်ပေးမယ်ပေါ့เนาะပြီးတော့လူရန်ခေါင်းစဉ်တစ်ခုချပေးမယ်ပြောလို့ရအောင်ဟုတ်ပြီအဲ့တော့ဘာမေးစရာရှိသေးလဲမနက်ဖြန်အတွက်စာမေးခြင်းနေဆိုလို့ရှိရင်ကြိုးပြောလို့ရတယ်เนาะပြန်ဆင်းတွေ့ပြီးတော့မေးလို့ရတယ်ဟုတ်ပြီအဲ့တော့ဘာမှပြောစရာမရှိဘူးဆိုရင်တော့အတန်းပြီးပါပြီအတန်းဖြုတ်ပါပြီဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာ对，就是给别人买一些。